ဒီခါကျွန်တော်ဒီ video creation အပိုင်းကိုပြောပြမယ်အဲ့တော့ဒီ media mode အောက်မှာပဲပေါ့နော်ကျွန်တော်တို့ကဒီ video ဆိုရဲနော် icon လေးတွေ့လိုက်မယ်အဲ့ဒီမှာကျွန်တော်တို့က creation လုပ်ချင်တဲ့ video ကိုကျွန်တော်ဒီမှာရွေးလို့ရတယ်အဲ့တော့ကျွန်တော်ဒီနားကနေပေါ့နော်ဒီနားကနေကျွန်တော်တို့နော်ကျွန်တော်ဒီနားကနေစပြီးတော့ video စ create လုပ်မယ်အဲ့တော့ကျွန်တော် plus sign လေးကိုနှိပ်လိုက်မယ်နော်အဲ့တော့ plus sign လေးနှိပ်ရင်သူကဒီ video creation နဲ့ရောက်သွားပြီပထမ key frame မှာကျွန်တော်တို့နော် adjust လုပ်ပေးရမယ်အဲ့တော့ဒီမှာတော့ဒီအသေးစိတ်ကိုကျွန်တော်မပြောခင်မှာကျွန်တော် camera လေးကိုတော့နည်းနည်းလေးကျွန်တော် adjust လုပ်လို့ရမယ်အဲ့တော့ကျွန်တော် camera position ကိုနည်းနည်းလေးရှေ့ကိုဆွဲဆန့်လိုက်မယ်ပြီးရင်တော့ကျွန်တော်ဒီမှာ refresh key လေးနှိပ်လိုက်မယ်ပြီးရင်တော့ကျွန်တော်ဒီဘက်ကို shift key လေးနဲ့နော်sorry ဒီဟိုပါပေါ့နော် rotation tool လေးနဲ့နော် left click လေးနဲ့ကျွန်တော်ရွှေ့လိုက်မယ်နော်ဒီတိုင်းလေးလှည့်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ plus sign လေးထပ်နေမယ်ဒါဆိုရင်ကျွန်တော်တို့ကဒီ key frame တစ်ခုရသွားပြီ key frame ရဲ့ကြာချိန်က10 second ဒါကိုကျွန်တော်က5 second လို့ပြောင်းလိုက်မယ်နော်ပြီးရင်တော့ကျွန်တော်ဒီမှာ play clock လေးနဲ့ကျွန်တော်နှိပ်ကြည့်မယ်နော်ဒါဆိုဒါအလွယ်ကူဆုံးပေါ့နော် video creation လုပ်တာအဲ့တော့ဒီ video မှာကျွန်တော်တို့ကနောက်ထပ် puff တွေထပ်ထည့်ချင်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့ဒီမှာ plus sign လေးနဲ့နောက်ထပ် puff 2ဆိုပြီးထပ်ထည့်လို့ရတယ်အဲ့တော့ puff 2မှာကျွန်တော်ကဘယ်လိုလုပ်ချင်တာလဲဒီလိုပဲဆက်လက်နေမှာလားနော်အဲ့တော့ puff 2ကိုလည်းကျွန်တော်တို့ကဒီတိုင်းလေးထားမယ်နော် refresh ကလေးတစ်ချက်နှိပ်လိုက်မယ်ပြီးရင်တော့ကျွန်တော်ဒီလိုအပေါ်လေးမှာတာမျိုးလုပ်ကြည့်လိုက်မယ်နော်အဲ့တော့ plus sign လေးထပ်နှိပ်မယ်ဒီကောင်လည်းကျွန်တော်5 second ဆိုပြီးပေးလို့ရတယ်အဲ့တော့ video မှာ part 1 part 2နှစ်ခုဖြစ်သွားတယ်အဲ့တော့ scene တစ်ခုထဲမှာပဲ part 1 part 2ဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော် play button လေးကိုနှိပ်ကြည့်လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ video creation ပြီးသွားပြီဆိုရင်သူ့ရဲ့ effect တွေပြင်တာဒီထဲမှာရှိတယ်အဲ့တော့ဒါတွေကတော့ကျွန်တော်တို့ဒီเนาะကျွန်တော် project လုပ်မှာပဲเนาะဒီဟာတွေချိန်တာတွေကျွန်တော်ပြောပြမယ်အခုကတော့ကျွန်တော်တို့ဒီဟာတွေကိုเนาะလောလောဆယ်ဒီတိုင်းထပ်ထားမယ်အဲ့တော့ကျွန်တော်တို့ကဒါကိုဘယ်လို export ထုတ်မလဲအဲ့တော့ export ထုတ်ဖို့ဆိုရင်ကျွန်တော်တို့ကဒီအောက်မှာ export ဆိုတာလေးရှိတယ်เนาะအဲ့ဒီမှာကျွန်တော် local ထဲမှာပဲကျွန်တော်တို့ဒီမှာ video export ထုတ်မယ်အဲ့တော့ image ထဲမှာ selection ဝင်နေတယ်ဆိုရင် image ထဲအကောင်တွေကို selection ဖြတ်ထားကောက်ထားမိတယ်ဆိုရင်ဒီမှာ selection ဝင်နေတယ်ဆိုရင်1လို့ပေါ်နေမယ်အဲ့တော့အခုထုတ်ချင်တာက video ထုတ်ချင်တာဖြစ်တဲ့အတွက်เนาะဒီ1ဆိုတဲ့နေရာမှာပြန်ပြီးတော့ဒီ select ပြန်လုပ်အောင်ပါပေါ့เนาะအဲ့တော့ပြီးရင်ကျွန်တော်ဒီ video အောက်မှာ plus sign လေးနဲ့เนาะအခုထုတ်ထားတာ video 1ပေါ့เนาะအဲ့တော့ video 1ထဲမှာpart 1 part 2ဖြစ်နေတာအဲ့တော့ video 1ကိုထုတ်မယ်ဘာ format ကိုရွေးမှာလဲ mp4 လားเนาะသူ့ရဲ့ frame rate ကိုကျွန်တော်ရွေးလို့ရတယ်အဲ့တော့ frame rate က30ဆိုတာတော့ဒီ normal ထဲမှာပေါ့เนาะ25နဲ့30က normal ထဲပါတယ်60ဆိုရင်နည်းနည်းလေးနည်းနည်းလေးကြာမယ်ပေါ့เนาะသူရဲ့1 secondမှာ60 frame ဆိုတော့နည်းနည်းလေးကြာမယ်เนาะ120ဆိုရင်တော့တော်တော်ကြာမယ်เนาะအဲ့ဒီကကျွန်တော်တို့ကဒီ frame တွေကိုလည်းဒီမှာကျွန်တော်တို့ customize လုပ်လို့ရတယ်เนาะအဲ့တော့ channel ဟာတွေကတော့တိတ်အများကြီးမရှိဘူးခုနပုံစံပဲအဲ့တော့ video mode ကိုကျွန်တော် standard ထုတ်မှာလား standard ဆိုတာရိုးရိုးဒီတိုင်းထုတ်တာအဲ့တော့ 3D glass နဲ့ကြည့်ပြီးထုတ်ချင် 3D glass နဲ့မြင်ဖို့ထုတ်ချင်တာလားအဲ့တော့ 3D video ထုတ်ချင်တာလား 3D video ထုတ်ရင်တော့သူကဒီတစ်ရက်နှစ်ရက်ကြာလိမ့်မယ်เนาะ360ထုတ်ချင်တာလား video 360 3D ထုတ်ချင်တာလားเนาะဒါတွေကတော့ကိုယ့်အကိုဒီ setting တွေမှာပြန်ပြီးရွေးရမယ်ကျွန်တော် recommend ပေးတာကတော့ရိုးရိုး video ဆိုရင် standard နဲ့ပဲထုတ်မယ်ဒါကတော့ lighting တွေကိုကျွန်တော်ဟိုဒီမှာ lighting ပေါ့เนาะ refinement လုပ်ချင်တာလားအဲ့တော့ဒီဟာကိုကျွန်တော်တို့ရွေးထားမယ်ဆိုရင်တော့ပိုပြီး quality ကောင်းမယ်ပေါ့เนาะအဲ့တော့လောလောဆယ်ကျွန်တော်ပိတ်ထားမယ်ရိုးရိုးပဲထုတ်မယ်เนาะအဲ့တော့ဒီ setting တွေကိုကျွန်တော်အများကြီးမချိန်တော့ဘူးเนาะဒါလေးပဲချိန်မယ်ပြီးရင်ကျွန်တော်တို့ကအကုန်လုံးအဆင်ပြေပြီဆိုတာနဲ့ကျွန်တော်တို့ဒီမှာเนาะ extract export ဆိုတာလေးကိုကျွန်တော်တို့ကရွေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့က desktop မှာတင်ပါလားတင်မယ်ဆိုရင် desktop မှာ select folder ဆိုပြီးရွေးပြီးတော့ export ထုတ်ရုံပဲဒါကတော့ video creation အပိုင်းဖြစ်ပါတယ်